ta lấy bao nhiêu lấy không? Ta thao ní mà, bao nhiêu mà phi mà lấy? Mấy à? Mấy à bây giờ? Cho lại đấy, mày đi. Khi này có quan chế biểu, khi này khi này còn lại nữa. Rồi mà đây bị mà mấy này gì vậy mà bảo vậy? Mấy à, mấy à ông nhiều bộ. Cho được lại nữa. Cả là linh này đi, đây này đây mấy. Tua mà mà cao mấy, tua vậy gì hết mà chuyên nó. Giàu mà tiền mà không mà nó vào được. Mấy ông con chạy đến đâu mà nhỉ? Ta tí rồi luôn chứ. Đại khái là bê lên này, bê phía phía lên này. À, lúc đấy, xin xin lên đây như bà là hì. Ta quên. Ta phong hoa mấy ông, bà lâu đây, ta nghe nhé. Ta quên mấy ông, bà lâu đây, nín đi phía bà, tốt ra đây bà lâu này. Ngã xe hậu. Mà mang cái gì mày? Lý sẽ, tao quên đấy. Lý sẽ, hả? À, sẽ bán mía ấu. Sho. Bao bì nào? Hả? Cú sẽ bì. Anh quỳ. Bây giờ ngã thế mà là được rồi. Chờ đợi chờ đợi gì quá luôn vậy? Tak sih ni ni jadi. Pelan macam mana? Tak sih ni ni jadi lewe beti apa lah? Cepat ni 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 je ni aku. Kekal lebi mah? Tak sih kekal. Beti sih lah. Eh, sih sih lewe apa beli? Cepat sih tua dah, dah mungkin ada bahan aku. Cepat jono ni. Yeah, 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 yeah. CPR đâu, trên đất đâu, nó. Cô cô liều PR đâu, nó. Xin chứ mà là. Xuất đây, xuất đây, bên mày, xuất đây. Thả lấy bắt đầu lấy quỷ, ta đang chọc, nó. Thảo ngay à. Cho ta về. เขาก็จีบีได้เลยบ่รอดเลยฉันเอาเย็นเขาก็เสียเราเบบีได้เลยบ่แล้วน่าพิมพ์มาเลยเอกลาบ้าบุบีนี่เรากูดูเดี๋ยวสามีนายเขาเดี๋ยวมาบุบีกูจะให้กี่จีเมลลาบ้าแต่พิซซี่เลี้ยงจะโน่ปูเลยโน่กูจะโน่แล้วว่าบ่ไล่ด่านาแต่พิซซี่เลี้ยงเราปูมาปูนี่เลยกูดูเลือดอะไรอยู่เชียโน่ อามานาสแตมเบียวบ้านเราเว้ยเนาะกูรู้เบียวมาจนเราดูว่าเบียร์เสียงอ่ะกูตัวเด็กผู้ตัวเด็กเช่นเนี่ยจนเราดูว่าแต่ลงงานเพื่อเดือดร้อนกูรู้รู้ว่าทะเลที่เบียวบ้านอามานาสแตมเบียวบ้านเนาะทำไมคุ้มเสียเราคุ้มเสียสัตย์ยาลีเนี่ยจนเราดูเบียวบ้านเนาะกูอันนี้เนี่ยเสียสัญญาเราว่าจนเราดูว่าลูกบ้านเนี่ยเราดูว่าเพื่อเดือดร้อนเพื่อช่วยทะเลที่เราดูแต่แกรู้ว่าทะเลจะอามานาไปเบียวบ้านกูเนี่ยเนี่ยบ้าบ้าบ้าเย็นเอาใจทะเลที่
နေရာကက်ကပ်ပေးထားတာဘလောက်လောက်ခုထွက်ပြီလဲတွားတော့900ကျက်900ပုံပါလို့နေရာကက်ကပ်ပြန်ဖွင့်ပေးရမလားမရလားဘုနာမရလားဒီကောက်ကတော့မရလေဒါကြီးကြည့်မယ်အကြီးတော့လေနော်ကြောက်ကကြီးတော့ရှေ့ရောက်မလားဟုတ်ပါဟုတ်ပါကြောက်ပါလေရောက်ပါဒီကတော့ကြောက်လိုက်ဟုတ်တယ်ဟုတ်တယ်နော်ကျွန်တော်လိုက်ကတော့ကလိုက်ဝါနာကြီးတော့လေလုံးလုံးရင်ကြည့်ရတယ်တဲ့ဟုတ်တယ်ကွေဒီဒီချိန်ကကျွန်တော်ပညာတွေပုံI'm not going to be able to do that.
ော့ဒီစကြောပဲနဲ့ကြောပေါ့ဒီကြောပဲရှိရဒါတွေကကျတော့မရအောင်လေဘက်ကနေရကြောတယ်အသာရောသွားတယ်ဒီနဲ့ကြောတဲ့ကြောပဲရှိပါလို့မရအောင်တော့ချိန်ပါတယ်လို့နော်ချိန်တော့ဟုတ်တယ်ဟုတ်ဟုတ်ဟုတ်ကဲ့ပါဗျချက်ကောင်းပြပေးတာကျေးဇူးပါလို့တော့ပန်းနေနော်ဒါလေးချီပြီးသားလေးကိုရေးကျေးဇူးပါနော်ဒါလေးကျေးဇူးပါကျေးဇူးပါ။အားရကိုတော့အပြော်လေးနဲ့စတာပါနော်။တဦးတစ်ပတ်တဦးတယောက်ကိုထိခိုက်နစ်နာမှုရှိလို့ပါစေရဲ့ဆိုတဲ့စကားလုံးတွေပြောတာမဟုတ်ပါဘူး။အဲ့ဒီလိုမျိုးလေးတွေဟိုပါပါခဲ့မယ်ပေါ့နော်။ဟိုတိုက်ဆိုင်မှုရှိလို့တိုက်ဆိုင်မှုရှိသွားလို့နာမလေးပါလို့တိုက်ဆိုင်မှုရှိသွားလို့နားမယ်ဆိုတော့မှမလာပါနဲ့လို့နော်။အပြုံးလေးနဲ့ပဲရှက်ပြောလေးပြုံးလိုက်ပါတော့နော်။အားကျေးဇူးပါ။ကလေးဘယ်လောက်လဲ30မှာ5တက်ရောက်5တက်ရောက်ကြိုက်တယ်တသိန်းခွဲ15ဒီကလာရအဲတစ်ဆယ်ဝင်နေကြဟာဒီပိုင်ရှင်တူနေပဲဒီပိုင်ရှင်တူနေပဲဟိုဒီလိုမျိုးပွင့်နေဆယ်ခွဲမကဈေးပေးနေတာတော့လေးတိတ်ဟုတ်တယ်အားဒီစင်းနေလေးတိတ်ယူတိတ်ပဲလေးတိတ်လေးတိတ်ပဲဒါလည်းပဲဝင်တာဒါတက်ဖို့နည်းနည်းရှာထားပေးတာလားမေးကြည့်ပါဟောမေးကြည့်ပါလေးတိတ်ဒါလေးလေးတိတ်ညီမပါစေနော်ရပါစေမရရင်တော့တတ်နိုင်တော့လဲကလေးဘယ်လောက်လဲဒါလေး300 50ယောက်ပဲ50ယောက်ပဲဟမ်ကွာတယ်ကစုံနေနေပြည့်တယ်ဒီကြောက်လေးအားနဲ့ချက်ကလေးကိုတို့ဘောစီစာပဲကြောက်ကြိုက်နော်ဒါလေးဘယ်လောက်လဲကွကတော့ပြောရဲနီးနီးပြောကွေနီးနီးပြောကျွန်တော်ကတော့ရောင်းနေတယ်ကျောင်းတယ်မတီးတော့တီးတော့ဟုတ်ပြီဒါမဲ့တော့ကွေကျွန်တော်တို့ဒီလိုပြောရတာကလူတိုင်းကိုပြောရမှာမဟုတ်ဘူးနော်ညီကြီးဆယ်အငယ်လေးရှိတယ်အတက်ပလောက်တော့ဆက်ချောင်းအာငယ်လေးရှိချိုးသားငါကြီးဟုတ်ပြနားရလားချိုးသားငါကြီးမင်းတို့အခုဆက်ချောင်းနေတော့ရိုင်းသားပြောမယ်ကွာဆက်ချောင်းနေတော့မင်းကြောက်ဆိုတာမြင်အောင်မြင်ဘူးကြားတော့မကြားဘူးတော့တာမဟုတ်တကယ်ကြောက်ဆိုင်ဆိုတာကြားတော့မကြားဘူးဒီဆက်ချောင်းတွေကဒီကြီးလေးဆိုအတက်ဆက်ချောင်းနဲ့ဝိုင်းနဲ့ကြောက်လေနောက်ထပ်လင်းငါနဲ့ချိုးသားရင်တကယ်ပဲကုန်းနဲ့အကြီးဖြစ်ပြီနိုင်လာမယ်တိမ်ပေါင်းထောင်ပိုင်းတောင်ပိုင်းနေတော့လုံနိုင်တဲ့ကုန်းတွေတယောက်ဖြစ်မှာကျိုးသားဖို့လိုလွယ်ပါတယ်နော်တို့ကမြောက်ကျွန်တော်တို့ကဆွဲခေါ်ရမှာလေကိုရလှုပ်ရှင်ခိုင်နေနေရှိအောင်ကျွန်တော်တို့ကခွန်အားနဲ့စကားနဲ့ခွန်အားနဲ့တို့တို့ကျွန်တော်တို့ကဟိုတိုးတက်အောင်တိုးတက်ချင်တဲ့စိတ်ရှိအောင်ညီငယ်ညီမငယ်တို့ပြောပြအောင်ဒီလိုမျိုးပြောပြတာကိုမကြိုက်ရင်တော့ကျွန်တော်လိုက်တည်းထွက်သွားလိုက်ပြီနော်ကျွန်တော်ဟိုမှန်ကန်မှုပြောပြီးမှတိုးတက်ချင်တဲ့စိတ်ကိုညီမနိုင်ငံတို့ညီမနိုင်ငံတွေကတိုးတက်စေစေတဲ့စိတ်တွေနဲ့ပြောတာကိုမှကျွန်တော်ပြောတာကိုလက်မခံမကြားကြရင်တော့ကျွန်တော်လိုက်ထဲမှာမနေပါနဲ့နော်ပြပြကြီးထွက်သွားလိုက်ပါအကိုတို့အကျိုးမရှိဘူးလို့ကျွန်တော်တို့လည်းအကျိုးရုပ်ပါတယ်နော်ဟုတ်ကဲ့နော်ကျွန်တော်ရင်မရှင်းတူတဲ့လူတွေနဲ့ယုံကြည်ရတဲ့လူတွေနဲ့ပဲလက်တွဲကျင်တယ်ဗျခီးကြီးတွားကျင်တယ်ပေါ့နော်စငါတင်းရရနော်ကဲကဲဒါလေးစငါတင်းရမယ်7တင်းခွဲရထားတယ်3တင်းခွဲရထားတယ်နော်โอเคกูซอเยกูอะตั้วเซมเปลี่ยนไลท์แท้เนี่ยถอดตั้วไปบ่ากูซอครับพี่เยี่ยมๆครับกูซอก็โอเคกูอะตั้วเซมเปลี่ยนไลท์แท้ถอดตั้วไปเนาะกูเนาะกูอะตั้วอโจชิเลยซะเนาะจี้บ่กูอ่ะจนแล้วจนอะตั้วอโจชิโดดาไลท์ลงอ่ะดาเลยเนาะ2000ขอล่ะล่ะนี่ๆปลาขึ้นมาเลยนี่ๆไม่ได้ล่ะกูเซมเปลี่ยนไม่ใช่จนไม่ได้ไม่ได้2000ขอดิเดี๋ยวจอกก็ละเลยเนาะထောင်ကြိုက်တယ်ထောင်ကောင်းကောင်းမကက်ဘူးနော်မကက်ဘူးနော်ဘယ်လိုမွေးလဲဘယ်လဲမွေးပါဦးမွေးရင်ပြေး900နီးနီးတယ်နော်
妈呀，你你也不。妈呀，你你，把叫你的阿勇变态的吧，就那记得你的，他端的变喇叭，所以把水口杯要变态下来，那就不能。那个姑婆的婆嘞，老老大没不理会呢。你妈那个都那个哪，叫外那些人多吧？一万间的、一月间的，老大最多的叫十块多，别话麻烦呢。就那地家个，叫外呢，阿弟老苗表不着，就那个龙安老大吧呢。十块嘛，表不表？叫外外嘛，说呢，来不了了嘛，来外姑婆的变麻烦，外嘛不。哎呀，你你。哎呀，你你在的，我呢？到底是没？谁来他妈没出队伍时，不会开门的，不会背门。哦，我都也，我都也压的，没队伍时嘞，是不？我就那没会背有么呢？他谁去了？哦。OK OK。好的好的哥。都呀。挂了。那么皮马来回个。好了，敲牙，敲牙没有表呢，敲牙没有表挂的，给工龄钱啊，工龄钱啊，就行了。啊，我叫工龄钱，我留下来就那路，对，钱那边对了，下来，那你也不老嘞，你在哪去？那你在哪？你在哪去吧？哎，来了，可以。大面嘞，不老表嘞，哎，都呀，哦，改动了，公爷公明个了吧？你讲你老滚来一夜嘞，不老表嘞这个？妈呀，表嘞，什么的哦？呀，白马拉那个钱？哎，好了 ，OK，Thank you 呢？啊，什么嘞？吉祥话。卡拉们的用了，卡拉卡拉们的，改了挂，卡拉人的钱，卡拉钱，就不能弄错。刚刚我那个正好嘞，过了明天第二天嘛，锻炼了嘞，就是你最美哦，最牛美。我到不到过，就那保利盖的吧嘞。打你不拉嘞不？哎呀，表嘞，喂。干啥事嘞？你往那讲喏。哦，这米也不来比较米哇。听下喽喏。打开来就。好吧，那边三位姨妹。七八的呀，你看我干了不用你呀没，谁不老嘞？我也是嘛，我比你还要。
nè ngà chè da, a khong thu le bya, nó lu a khong thu le. Chao ga ji da, a bo ma ba ma mu bu no. Ha, di ma ba ma mu bu, ba ma mu bu. Khong le mat tha cha bya no. Chano pinya yu wa de, chao ku pinya ne twa de so la ga di lo myo le de tui la da, chong la de a khong le mat pi ma long ngan lo wa la. Dao pinya ne twa de kho yin no. Kan le sai le, pinya le lo wa de.大家莫开心，不拉不要的讲。是暂时嘛？你你要的个钱？俺俺，你你不能买这车票了，俺们那边买机票没？等那趟呢，你也票多的个呀？贵，那等那趟呢，泉州的白岩公里啊，拿到你嘛，亚马逊的烟尾路吧？大家不拉嘞？他是谁嘛？贵的我看你。好了，没啥嘞。冬天没有呢，俺们冬天没太阳，就那么没有吧呢。结束吧。古路来吃一锅了，那个都比较的，俺这是几个都是些。俺古路起码有人不老便宜啊，那样的嘞，你多米多卤椒吧呢。这伢个都弄那个啥子的了，超市过来是弄那样的。哎，生意摆卖都是的了，俺这那多米多米有呢。教授啦，第二天钓鱼没得了，估计老太米了直接背你了，是吧？啊，切开是没记得我了。他给人家咯，啊，古路啊，这种鸡巴喂嘛，是吧？古路不目的啊，古路也露出露过的咯，这种没得难为。这种阿弟嘛，切开是我咯，我都切咯。哪里不了嘞？哪里？都在这了，俺得要喂。啊？新那边的嘛，刚来嘛，新来，米那里的吧嘞，比如米那他们吧，就是的，我说哎，三文件了喂啊嘛，我说对面没接嘞，对面没有了，对面，对面对的，不老对他，对面，可能对面了，嗯，哎，反正就是老，可能平时呢，就是说不盖头了，大力不拉嘛嘞，你嘞？多多嘞，多多，不多不多。那三个奶奶都别买了。一度啊，一度啊，冬天冬天小被他打的，你在老说没被买，叫你拿的。对吧？三那边洗了吧？俺这么不孬，对吧？得三嘞。八毛嘞，俺你八毛嘞。哎，没标单，没多少哇？少标了嘛？没完嘞。少标了嘛？没完，没完，提供批发不了，俺你别呀。冒弯路的俺你啊，啥了吧俺你，对吧？不到水井了俺你，表吧？叫高木路了，叫高木路了，叫谁？叫牛，叫大高木路了，滚了！叫谁？叫大，叫牛两高人，冒啊，你敢不报呢？咱们冒啊嘞，得啷个尼亚嘛都，都嘞，六二八的呢？当面等待的贵，当面问问吧。对面咱们等待的贵呀，对面问问吧。喏，五十万、一百万等待，三万、一百万问吧。当面等待的贵，当面问吧。就那条，就那家的，家里头的话，你有公路，你随便问嘛，问嘛吧。喏，他不拉嘞，那个，他那个不拉嘞。你那边的，那个，你那边。那个，那谁要？那谁要刚刚没买？你叫他接路的，我接路吧。搬那里，搬那里。好了 ，OK OK， 结束吧。你这阿哥不要了，好，结束吧。阿公进来，阿公。不买棉被了，为了你那新的。老龙家有啥棉被？哎，不要了呗。谁家吧，上回呗。刚那不要来了，你棉的话。棉的比棉的比贵，不罗子。棉的话，刚那。
အတိုင်းပြောတာပဲကတ်ချင်းပဲဈေးဘယ်လောက်လဲ80ဟမ်10ယောက်ခေါင်းအောင်လေ10ယောက်ခွင့်ရှင်ရောဘယ်ထက်မှ40ထားတာ40ထားတာပြင်းကျ50ရောဟမ်50ဆိုမင်းပြောတော့50ပြည့်တယ်လို့50ပြည့်တာจิ้มไก่บ่าวตังไงยาเจ๊ซุเวตะไก40ปีราล่ะโวยตะไลมะละเลย120นี่ๆเปล่ามาโก360ปีราล่ะอ๋อมาเลย360ปีท้ายเลยเนาะจอกก็ไม้เลยเนาะ6เจ๊เลยกูกาลาเนเนย่อดาบ่อตาแลย่อเลยยีแลย่อเลย6ตาแลเจ๊เลยเอาเนี่ยมาหล่าดาเนาะอิ่มมาเราจี้หมดกู60ปีท้ายเลยเนาะถ้าซีแดนนี่เล่ดาบ่เนาะเปยก็ไม้เลยအမနေ့ကကြည့်ရတယ်။နေ့ကကြည့်ရတယ်။ဟုတ်ပြအောင်။ဟင်?ပြ။ဟိုမနေ့ကတခြားတယောက်နေပါ။မညီမဟုတ်လေတခြားတယောက်။ကြောက်ကကွဲသားချင်းသွား။တရက်တယောက်ချင်း။တချို့တင်တရက်ထဲနဲ့၃-၄ယောက်တော့ချင်း။ဘယ်လောက်တင်ကညီ။ဟုတ်မဈေးမကိုက်လို့ဈေးမကိုက်လို့မနေ့ကလည်းဟုတ်တယ်900မနေ့ကလည်း900ပြော။ဘယ်လောက်မှဖြစ်မှာလဲ။900ပြောတယ်။ရအောင်ရမလား။ရအောင်။เสียบายใจตากองๆใจตาวันนี้ส่วนกูซื้อดอกไม่ถอดกูยันเว้ยโหลดิอ้านาโหลงานนี้เนี่ยจออเมียนๆปะเนี่ยจอสรแล้วบลามาขึ้นมาแล้วงานนี้อ่ะ100รอบมาเลยกูเตียแก๊กๆแล้วใจเด้อ100ไม่เอาฮะไม่เอาล่ะเพชรตาลิเนาะกูญัดช้อเลยตะซ้านทีเราไม่อยากกูญัดช้อเลยเสียไล่ดูไล่မင်္ဂလာပါကိုရီမင်္ဂလာပါဗျဟုတ်ကဲ့ပါကိုရီဟုတ်ကဲ့ရှင်းပြထားတဲ့ကိုရီတကယ်ကျေးဇူးပါနော်ကိုကျော်စင်ဝင်းတို့လည်းကျေးဇူးပါအားလုံးမင်္ဂလာပါနော်ဖွင့်ခံမလားငါကြီးထွက်သေးရှိလို့လားဘယ်လောက်ပေးထားလဲ160ပေးထားရလား100ပတ်ချလိုက်တော့ကောင်းကောင်းကြိုက်ပါ160အပေးစရာမရဘူးပါနော်โอเคเจื้อซุบาอะไรอ่ะพี่วะแหละอะไรเนี่ยนี่ตะทองပြောเนี่ยโอ้มาเลยตะทองပြောเนี่ยเราตั้งตะทองပြောเจื้อซุเจ๊กว่าอ่ะนี่เราไปได้เลยเจ๊กว่าเลยยังกว่าเออมีซียังกว่าเออตาเนี่ยพี่วะแหละเนี่ยว่าแหละ500นี่นี่ละนี่นี่บลาขึ้นมาแล้วกู200บ่มา150ယောက်ကြိုက်တာ150ယောက်150ယောက်ကြိုက်တယ်ကွာဟော900ပတ်စားလေတော့ပြပြပါဗလားကိုရေးဘာပြမလဲကို900ပတ်စားလေဒါ900ပဲကိုရာတိန်900ခေါ်ရတော့ဒါ900ပတ်စားလေပဲကိုတခါကျပြောပြပါဘာလေးပြနေပါဘာမတီးလားအပွင့်လားဆွဲကျိုးလားဗောနော်ဟိုဆွဲသီးလားအများကြီးရှင်တော့လက်ကောက်လားပခုလားအများကြီးရှိပါလေနော်အပွင့်အလွတ်လားဗောဒါ150နီးနီးကြိုက်တယ်165တင်ပေးထားတယ်150နီးနီးကိုမရအောင်โอเคကိုကြဲတဲ့ဈေးနဲ့ကျွန်တော်တို့ကိုပေးပါမယ်เนาะစိတ်နဲ့ရွှေနဲ့ဆက်တယ်ဆင်ရမောစာနိုင်လားအဲအဲ့လားပြောရှိရလေအဲ့ကြောက်ပဲဝင်မယ်လေလက်ခဝါ80လက်ခစားဒီစိတ်ရောရွှေရောအကုန်ပြီးစီပါပြီးတာဟောကြောက်စိတ်မပါဘဲနဲ့ဒီဒီအောက်က90ဟောဘာလို့ပြောလဲ 80k လားရွှေပြူပေါ့ရွှေပြူနဲ့စိန်နဲ့ရတယ်ဒိတ်80လောက်ရှိရဲ့တဲ့အောက်ရှာပါလားအောက်ရှာပါလားချောင်းရင်ဘောက်ရှာပါပါခဲ့ပါလားခုန80ပြထားရဲ့ဆိုတော့ဘောက်ရှာပါပါလားအဲ့လေမေးလေလေမလေးကျွန်တော်ကလို့ဆိုတော့ကြောက်ဖို့ပဲပေးပါပဲကျွန်တော်တို့ကဝိုင်းထဲမှာလာတိုက်တဲ့ရွှေတွေကဘယ်သူမှတရုတ်ထားတိုက်လဲတရုတ်ကရွှေဘုံမပေးဘူးအဲ့ဒီလိုပေါ့ကြောက်ဖို့ပဲပေးပါအခုလည်းကြောက်ဖို့ပဲပေးပါပဲအဲ့ကူဘောင်ချာပါရဲ့ဆိုတော့ကျွန်တော်တို့ဘောင်ချာနဲ့တိုင်းကြည့်ပြီးမှဟုတ်လားမဟုတ်လားပေါ့နော်စစ်ဆေးပြီးမှထည့်ပေးလို့ရတယ်အမမို့ကူလိုက်ရရင်ကိုကြောက်ကြရင်ကြောက်စေးပေးရောင်းရင်ကြောက်ကိုပဲဖြုတ်ရောင်းမယ်ဆိုရင်ကြောက်စေးပေးမယ်ဒါဆိုကြောက်ဖို့ပဲပေးလိုက်မယ်နော်ဟလာနီနီစီမလဲကြောက်ဖို့ပဲခေါ်ဗျာတော့50ပါတရ150အောက်ရမလား150အောက်ကောင်းကောင်းပေးမယ်150အောက်
လာတဲ့ကိုကြောက်ကလေးနဘန်ဟိုမှာညီညီညာညာမမဆဆောင်လေးပဲကြီးတယ်ဗျအဲကျွန်တော်တော့လက်စွပ်တည်းလုပ်ပြလိုက်ပါဘူးဗျာနော်ဟာအကောင်ပြီးစီလားဟာဟုတ်ကဲ့ရှစ်တက်တမလေးခွန်တက်တမ6ဘားတက်တမ6ပယ်ရနော်ပယ်နှစ်ခုလုံးလည်းညီပါတယ်ဗျာနော်150ရောက်စိန်နေတော့ကြည်ပဲနော်စိန်နေတော့များဒါပဲကျွန်တော်ကြောက်ခွဲပေးတာကြောက်ပဲဝယ်တာလေ150နီးနီးကက်ကက်ဖြစ်မှာလားအခုဘယ်လောက်ပေးထားလို့လဲအခုလက်ထဲပေးရမယ်ပြောလူများလက်ထဲမှာပေးရရှောက်မှာပြောတယ်300ပေးတယ်ဝယ်မယ်လို့ဝိုင်းနေမှာလေဝယ်မယ်လို့ရှိရပဲလားပြင်လက်ဝယ်မယ်လို့ပေးရတိန်း300ပေးထားတယ်โอเคโอเคတိန်း300ဆိုရင်တော့ထားပါကိုတို့ပြောတဲ့ဒီစိန်ဝိုးရွှေဘူက80တော့ရတော့မှာ230ဖြစ်တယ်။နေရာကြောက်ကွာ230ဖြစ်တယ်။ဘယ်လောက်လာစီမလဲ။ Okay ကျေးဇူးပါညီမနော်။ဘာလေးဘလားလဲ။ဒီနေ့ပြောပါကားကွာ။ဟမ်ဆက်ရောက်မရဘူးလား။ဘလားပေးထားလို့လေ။ဆယ်ယောက်တော့ကြိုက်တယ်ကိုရာမဲကျော်ဆယ်ယောက်ကြိုက်တယ်ဖြစ်မလားရတာဘာလဲဒီမှာချစ်စွာချစ်ပါနော်ချစ်သိမ်းပြီးသားတယ်တဲ့နော်ကျွန်တော်ချစ်သိမ်းနေမမီလို့ပါတာမခါတော့တခဏနည်းနည်းလေးရိတ်သွားတယ်ကြောက်ကလေကျော်လေး900ရောက်ရမယ်ဆိုတော့မစိုးဘူး။ဘာလို့900ရောက်ရအောင်လဲ။ဘာလို့မ70ဘိုင်းမှ70ဘိုင်းမှအိုးမာလေ။မနေ့တွေးအောင်တက်တယ်ဟော။ဘာတင်းလေးမရဘူးလေ70ဘိုင်းမှတယ်နော်ကို။ဝေးတာတော့မှလည်းတော်တော်ကြီးဝေးတယ်။ကဲခန်းကြီးဘယ်လိုလုပ်ကြမှာလဲ။ဟာ။ကိုတို့ကြောင်ဝင်းထဲမှာထိုင်ဝင်တာမမြင်ချင်တော့ဘူးဒီမှာ။ကြည့်မယ်လေ။ခဏလေးဒါလေးဖြည့်ပေးပါ။သာစီရမင်္ဂလာပေါ့ဗျာနော်ဗာလေးဒီနော်ကွာရင်တော့အရန်ကွာပါဘာဟုတ်ကွာဘာလဲတော့ဗာလေးကလောက်ပါငါပဲဘယ်လိုလဲအားရအောင်ပေါ့ပေါ့ဟုတ်ကဲ့ဘူးကတ်ဘူးမကတ်လို့ဒီကွာလေဟုတ်လားတာမကတ်တော့အသားအရိုက်ခံလေးရှိတော့တော့ပါဘူးဘယ်လောက်မှဖြစ်ပါလဲငါပေးသေးရှိလားဒီကတော့ဘုရားကျွန်တော်ကဒီရပန်းကနည်းနည်းကြောက်နည်းနည်းချတော့ခေါင်းအောင်ခေါင်းကျင်တာကျွန်တော်ဒီလိုက်ထရကဒီလောပန်းနေလေပြင်းနေအောင်မဝင်ရတာကြတော့ကျွန်တော်တို့ကနည်းနည်းလေးခေါင်းရအောင်ပေါင်းပြီးတော့ခေါင်းရအောင်ဘယ်လောက်ပေးထားလို့လဲတို့တက်မှာတော့ဒီပါလေးဟုတ်လားလေးတော့လှတာဗျာနော်ဟုတ်ပါခင်ဗျာမရလားတာမခံဆိုတော့ကိုအတာမခံရဲ့တဘောကအတားရွှဲတဲ့လက်ခံရိုက်တဲ့နည်းနည်းလေးလက္ခဏာပါတော့နော်တခံတော့အရင်တော့မရဘူးကွာအတားနဲ့နည်းနည်းရွှဲသွားမှာဟာလားတာမခံကြောက်စီပါတယ်သူကချက်တာအရင်ကောင်းမှုလို့ပါဗောနော်ကြောက်တာနည်းနည်းလေးရော့ရတယ်အတားရွှဲတာဗောနော်တာမခံရဲ့တဘောပါနော်သူကကြောက်စီရတော့ပြောစရာမလိုဘူးကျွန်တော်တို့ချက်တော့လုံးဝမဲမော်ပဲဖြစ်ဖြစ်ချက်တာကောင်းမယ်ကြောက်စီပါမယ်ကြောက်မျိုးရန်ကောင်းမယ်ဆိုရင်တော့ဖြတ်လို့ရတယ်ခေါင်းလို့ရတယ်ဝင်လို့ရတယ်ဗောနော်350ပေးထားတယ်ကွနော်โอเคဒီနေ့ကွာလာပြီကျွန်တော်တော့900အောက်ကြိုက်တယ်ကျွန်တော်900အောက်ဆင်နေပါတယ်ဒါလေးဘလားလဲ1500ခွဲနော်ကြည့်ပြထားလေးပဲ1500နီနီပြောနီနီပြော1500အောက်900အောက်ကြိုက်တယ်900အောက်ကျောက်ကတော့ if fake နော်ဝင်ထားရင်ဝင်ထားမှတော့မျိုးလားနော်ติไส้เนี่ยแหละ73ไส้จนเราสนิ้นไส้แล้วก็ตีว่าเนาะ73ปีเลยครับ73ปีเลยลูกเจ้าโหจ่อเนี่ยชอบอ่ะตะกอนตะกอนตะบวยดีๆตะลงตะลงก็ก้องๆดํามาปริธรรมก็ปริถอดออกไปเนาะอบุธรรมก็ชัดธรรมก็ดีโหลမျိုးอตาได้ย่าปริถอดมาดู2မျိုးเสียอ่ะဖြစ်มาวะเนาะปริธรรมบลาดิอ๋อปริสั่นแล้วဆိုရင်လက်កောက်ยาလည်းปริถอดတာပဲเว้ยดูอ่ะလေဒါလေးပူကြည့်တော့ဒါလေးကလာလေးနည်းနည်းပါ900အောက်ကြိုက်တယ်900အောက်ပေးရမလားဘယ်လောက်ပေးထားလဲကျွန်တော်900အောက်ကြိုက်တယ်ကောင်းကောင်းကြိုက်တယ်ဘုရားမှာ900ပဲပြောရတယ်
ยาวเลยนะชอบงานจะไปทำเลยงานยาวก็ค่อนข้างไม่ยาวเลยนะเจ้าสาวนะเราจีบมาก็จีบมาว่าก็แต่ละว่าว่าที่เราเลยดูว่าเอาเราเลยเนาะแต่ไม่ใช่ตัวเจนนะใช่ไหมแล้วก็เราจีบเราเนาะมาไม่จานี่ลูกไม่มาดูช้าไม่ดูว่าไม่ได้ยินไม่ต้องเลยคุยดูแลอะไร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 อะไปเจาะนะสิผมก็ยังไม่ได้ใช่ป่ะใช่เนาะตัวตัวอย่างผมยังไม่ได้เหรอชอบอ่ะพี่มาปูได้เลยพี่มาปูได้เหรอใช่ไหมยังล่ะน่าจะเช่นเนี่ยไปจีเดียร์เจ้าเลี้ยงเราไว้ในรูยาบาลนะเจ้าพี่มาล่าเด็ดว่าสิช่วยยี่ของมาบ้างนะโอเคโอเคก็สังหารเด็ดมาสิสิไหมถ้าเสียเด็ดมาสิโรสิไหมชอบเด็ดมาชอบเด็ดมาหาสิไหมบ้างนะสุดเด็ดมาสิโรสิไหมจ๊ะว่าวันนี้วันอะไรนะวันนี้อ่ะเบลูบอลนี่ก็มาสุดท้ายมาศูนย์ไปตอนนี้ยังยังวันนี้สิบไปนะเลี้ยงเนื้อตัดใส่เท่าไหร่คนเด็ดมาเจ็ดสิบเลยจ้ะแล้วยาวันนี้จ้ะเราก็เข้าจีบมาเพิ่มมาหน้าไปส่วนนั้นจ้ะเราไม่อยู่นะสาเล็กก็ทานเลยไฟเนี่ยส่วนนั้นจ้ะเราสุดท้ายมาเราเข้าวิวาไปอยู่สบายนะไอ้ที่อันนี้อันบัวกูจ้ะเราเจอเรื่องนี้ทาร์กัวเรานี่เรื่องเนเน่เลยไปแบบนั้นน่าเลี้ยงมาเลยแต่ละมาถ้าน่าเลี้ยงพักเลี้ยงน่าพักเลี้ยงคู่เว็บไปเลยแบบนั้นฉะนั้นเราคู่เวลุยาเรียนที่ท่าบ่อจนแล้วขนาดเนี่ยจะเจ็ดดีต่อสิบไปเลยตอนนี้ยาไปก็เจ็ดเลยพูดแค่มาละเอาละวุ้นแค่เบียร์ละฉะนั้นยาไปก็เจ็ดเลยคนนี้น่ะใส่บีได้เนาะจนมามีรอบบ่เนาะเนาะใส่ดิช่อแล้วใช่โอเคคนนี้น่ะใส่เนาะจนมามีรอบเนาะอ๋ออาน่ะลูกเฟซี่รอบมามีรอบอ๋อฮะเอ้ยซีมาไก่เราชอบกับจี้อ่ะ900เอาใจเดี๋ยวถ้าเอาก็ไม่เอาเลยเนาะ900แก่ๆแล้วจนคนเนี่ยไปได้ล่ะเจ๊กี้เจ๊กี้เนี่ยนั่นเจ๊เจ๊กูมาตัวนั่นเจ๊กูมาไม่ได้เจ๊กี้ไม่เอาพอมามีเลี้ยงเนี่ยมีป้าว่าชีโร่แล้วแล้วแล้วสุดเลยตัวป้าชีได้ชีได้นะโอเคเจ๊ตัวกูนะเราไปบีเลยเชื่อไปเลยเนาะได้เดี๋ยวยาวไม่เอาเท่าไรยาวไม่เอาโอ้มาเลยไปเจ๊ชีได้กูเลยชีเดียวนะยาวไปกูชอบกันเลยมิงลาบาเบียมิงลาบามิงลาบานะนี่ว่าลีเนี่ยทูลาบานะยี่เจ้าสุดอ่ะเสบไว้เนาะกองกองใจเดี๋ยวกูคุยกันมาละโอเคพี่เดสุเนี่ยพี่บาดีกูเดี๋ยวเราดมยี่เจ้าอืมเสบไว้ใจเดี๋ยวเสบไว้เจ้าก็ดีจะเบาเวลีกูเจเนปก็ได้ไม่เลวดีจะเบาเลยไปแกมีเงินละบ้างกูนะยี่เจ้าคลิปอะไรจะน่าซีซันเลยนะเจ้าลีใจตาลีดอกเวไม่เบาเวพี่นะจะน่าไม่สวยเดียวเปียกไม่เบาเนาะที่เลชี่เชียร์ดอกเลชี่กาลาซีดันลีเนี่ยเวไหนบุรอยี่จีดอกบ่เนาะอูยางเวบุรอรู้อะไรเชียงมาเจ้ากุยลูกเขาใหม่เนาะเจ้าแม่กุยเราขนาดนี้จะใส่ท่าดีเนาะซื้อไปมาก่อนเลยเจ้ายาวเนาะเสียเอาจีเนี่ยไปยาวมาเนาะเสียไปพูดไปยังไม่ได้กูยาวไม่เลยกูละ
โอเคเจ๊ซูบาชิโกเจ๊ซูบานะโอเคโอเคบาโกเจ๊ซูบาကလေးနီနီဘလာဘာပြမလဲဘလာတရားနေ50ယောက်ကြိုက်တယ်50ယောက်ကြိုက်တယ်ဝင်50ယောက်တိတ်ပကတ်ဘူးဗျငါတဲ့ဘလာမလဲဒီမောက်ရမှာဘလို့ဒီမောက်49တိတ်ကိုဘလာလာစီးချင်းလဲတာလေးက1900ရှောက်သွားပြီဗျာโอเคဟောမင်္ဂလာဖြစ်ပါစေ1900နောက်ဆုံးစေးပါယန်းနီးတော့ပေးသရှိလို့လားကျွန်တော်တက်လို့ရတယ်ဟိုအရန်ကွာရင်တော့မပေးတော့လေဘယ်လောက်ပေးထားလဲ35ပေးထားတယ်โอเคโอเคကျွန်တော်20ထိကြိုက်တယ်35ပေးထားတယ်တဲ့เนาะကျွန်တော်20ထိကြိုက်တယ်လို့ပြလေးဒါဘယ်လိုလဲလဲခုံလားတပတ်ဝဘယ်လိုပြလဲပြောလဲนี่นี่ပြောပါကိုရနี่นี่ကိုကိုတို့တရားတော့ဗျာ50ယောက်50ယောက်ကိုမေးကြည့်လိုက်50အောက်ကြိုက်တယ်ကို50အောက်ဗျာသူရတယ်ဗျာမနည်းဦးတော့နည်းတော့ဗျာ15တိတ်15တိတ်ဘယ်လောက်မှလဲကျွန်တော်လည်း30ပေးတာ30ပေးတာဒါလေးကို10ဒါလေး5ရင်းထွက်လိုက်တာตาเลีย20ตาเลีย10ถั่วท้าได้ป่ะเนาะอดิตบอဖြစ်သွားတယ်30ပြီးသားရယ်16တော့ဒီပဲလုံလုံကြိုက်တယ်ဗျာเนาะโอเคဟိုအရင်တော့ကဲเนาะကျေးဇူးပါကြည့်မယ်ကိုကြည့်မယ်เนาะဘောလီကောင်းကောင်းလေးတွေဘောလီကောင်းကောင်းလေးတွေရမယ်ဘယ်လေးတော့ဟာကောตาเลียล่ะဟုတ်တယ်အပေါ်တော့ဘောလီခဏလေးကြည့်ပေးမယ်လေဘယ်လိုဈေးစင်မပြရလဲမကွာပါဘူးဟာကွာအာတိုင်းကြိုက်တဲ့ကြောင့်မတွေ့သေးလို့ပါအဲ့ဒီပြည်ဝင်ရပြီလားခလေးကဘလောက်လဲဗျ600မှာလေနီနီဘလောက်လဲကိုနီနီဘလောက်လဲကျွန်တော်နည်းနည်းလေးအတားအကွက်တွေပဲဟဟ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 နည်းနည်းအတားကွက်လို့ပါကိုရနော်အေးကွက်လို့တောင်းရပေါ်မှာပေးပါပေးစစ်ရှိလို့လားချုပ်ကမရှိဘူးရှိမလားနေရနေနေတော့ဈေးပေးမယ်နေရနေနေတော့ဈေးပေးမရမရအောင်နော်ဘာလဲကျွန်တော်ပြောနေကြပြီဝမ်းလာတာလိုက်တော့ကိုရကျောင်းကကျွန်တော်ဒီဟာလေးတွေရရင်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်မိတ်ဆွေတွေပါအကုန်မျှပေးမလို့2 4 6 8 10 12 14 16 point เนาะညာ2 4ရေးဆိုတာဒါမို့ရေးသွားတာတော့ဒီဘက်ကဟာပါကျွန်တော်ပေါင်းရေးသွားပါ1 2 3 4အဲ့လိုရေးရเนาะတကြံနေဟာကိုတော့တပွင့်ရေးထောက်မှာ2 4 6 8ရေးနေဖြစ်မှာဆိုလို့ပါတော့ဝင်တော့ကျွန်တော်တို့ပြန်ပြီးတော့ဖြည့်ရှင်းပြပါတယ်ကိုကျွန်တော်ညီမနိုင်ငံနိုင်ငံသားတွေအဝါဖြစ်အောင်လို့ပေါ့နော်16 point လား16 point ကိုကျွန်တော်တို့က350ဆိုတော့တပွင့်ကိုဘယ်လောက်ကြာပေးဒီခေါက်22တိန်နီနီပါနော်22တိန်နီနီဆို22တိန်ပါပဲဒါလေးရခဲ့ရခဲ့မယ်ဆိုကျွန်တော်ကတပွင့်ချင်းလေးတွေလက်စွပ်အနေနဲ့ပြန်ရောင်းပါပါနော်ကျွန်တော်မိတ်ဆွေတွေကိုတပွင့်ချင်းကျွန်တော်တို့ကပြန်ရောင်းဖို့စဉ်းစားထားတာပါနော်လက်စွပ်ကလေးတွေပါကိုတို့လောက်လိုက်ကြည့်ဆိုရင်ဈေးကြီးတဲ့အတွက်ကြောင့်နော်22တိန်ကျပဲတပွင့်ရော
ဝယ်စေးတက်ဆက်နစ်ဆိုရင်ကျွန်တော်တို့ကဟိုဈေးတန်းလေးတွေတက်မှတ်လိုက်ပါဗောနော်ဒီထဲမှာ15ဒိန်းတန်းနဲ့ကြောက်ရှိမယ်30ဒိန်းနဲ့ကြောက်ရှိမယ်အရင်ကိုပြောရတော့အဲ့ဒါပြီးမှအမြက်လေးတွေကိုဟိုတိုင်ရန်တန်ကြီးလေးတွေတင်ပြီးမှလက်စွပ်အဖြစ်အဲပြန်ရောင်းလို့တစ်ပွဲတက်နိုင်တစ်ပွဲကပဲဝင်းမဲ့အကိုတွေအမတွေတို့ကနှစ်ပွဲတက်နိုင်နှစ်ပွဲအဲ့ဒီလိုမျိုးလေးတွေပြန်ရောင်းပေးဖို့စဉ်းစားတယ်ဒါပေမဲ့ကျွန်တော်ရေချေပေါ့အဲပလန်ကတော့ပြတ်သွားပြီဗျာစီမံကိန်းကတော့ပြတ်သွားပြီတစ်ထောင်နီးမှတဲ့ဗောနော်ပေးလို့ရရတော့တစ်ထောင်နီးတော့တက်ပေးတော့နော်โอเคโอเคကျွန်တော်900နီးနီးဆိုရင်စဉ်းစားလို့ရရတော့ဗောโอเคโอเค900နီးနီးဆိုရင်ပြန်ယူခဲ့နော်โอเคဒီကောင်လေးကရေလာတယ်ကောနော်ပယ်လဲလာတယ်ကြီးတယ်အနာစာလေးရှင်းပါတယ်ဒါလေးပလားလဲနောက်ခွဲရှိရဒါလေးနဲ့လားရှိရထားကြည့်ရှိပါလားလွတ်တဲ့နေရာရှားပြီနော်ကိုနောက်ခွဲပလားလဲကိုအားတော့ပြောတယ်နီနီပြောကိုနီနီတောင်းတော့မရမေးပါတကွင်းစီရလားတကွင်းစီခွဲဝဲလို့ရလားမရဘူးလားတကွင်းစီမရအောင်နော်ကျေးဇူးပါ6လတယ်တကွင်းစီမရအောင်ဗျာနော်ဒါလေးဘလောက်လဲ300ပြောတယ်တိမ့်မရလားတိမ့်မ5000လောက်ဆိုပြည်မလို့ဒါတိမ့်မလောက်ဘူးကိုနည်းနည်းနှစ်သိန်းရောက်ဘူးရောက်နှစ်သိန်းဆိုတစ်ချက်မေးဘူးနှစ်သိန်းရောက်ဘူးဘယ်လိုလဲဘယ်လိုလား1 2ကြိုက်တာ1 2ဝန်ဒူကြိုက်တာဝန်ဒူဝန်ဒူဒါတသိမ်းပဲကြိုက်တာကိုပို့ပေးလာတာဒါမိတ်ခေါ်တဲ့နေနဲ့ရှိပါလားဝန်ဒူဆိုတသိမ်းနဲ့တောင်ပွဲမလောက်ဘူးပွဲမပါဘူးလေကိုရကြောက်ပေါ်မှာတက်ပေးထားတသိမ်းနဲ့တောင်ပါတသိမ်းနဲ့တောင်ရှိမယ်တော့ငါကွယ်နော်ချစ်ပေးမယ်ကိုနောက်ကြောက်ကြည့်မယ်လို့ကွယ်နော်အော်တသိမ်းပွဲနဲ့တောင်လေတသိမ်းပွဲနဲ့တောင်စီးလိုက်မယ်နော်တသိမ်းပွဲနဲ့တောင်စီးမယ်ဝန်ဒူဒါလေးကျေးဇူးပါကိုလေ9000ကျော်အကုန်လုံးကြအောက်ထဲချပါကိုကျွန်တော်အောက်ကနေကြည့်လက်ထဲကနေပြီးချင်အားနာလို့လေဒါလာပြတဲ့မိတ်ဆွေကြီးကိုရောနော်ဒီနေ့ကိုနေခုလိုက်ထဲမှာကြီးရှုတဲ့မိတ်ဆွေကြီးကိုတွေလည်းလက်တဆင့်ကမ်းကြပါနော် 2.1k မင်္ဂလာပါ 2.1k ကျွန်တော်တို့ကဟိုအချောတယ်လဲဝယ်ပါတယ်လို့မင်္ဂလာတရင်လေးပါပါနော်ကျွန်တော်ဒီမှာကိုလက်ရှိရတော့ဒီမှာအချောတယ်တော့လာမပြကြတယ်ဟိုခဲပဲနော်ကျွန်တော်ရဲ့ခဲကုန်တွေတွေလာပြကြတာပါဒီမှာကျွန်တော်ပုံထဲမှာထည့်ထားတဲ့ဒီမှာအချောတယ်ပေါ့နော်ကျွန်တော်တို့အကုန်ဝယ်ပါတယ်နော်တက်ောက်တွေပတိတွေဖြတ်သားတွေအစားအကုန်လုံးပြင်ရင်အတစ်တွေရောအဆက်တွေရောအကုန်ဝယ်တယ်နော်ကွနော်ဘဘူးလိုင်းလဲဝယ်တယ်ဗျာနော်အဲအတိလိုပြောအတိလိုမျိုးကျွန်တော်အကုန်ဝယ်ပါပါနော်အားလုံးတော့မိတ်ဆွေညီကိုတွေမင်္ဂလာပါကျွန်တော်ပွဲသားညီကိုတွေလည်းလက်ဆင့်ကမ်းပါဗျာကိုတို့ရှိမှ6မှန်ရင်ကျွန်တော်တို့ရောင်းစားကြောက်ဖြစ်မယ်ကိုတို့ကျွန်တော်တို့လိုင်းကိုက်တဲ့ကြောင်မျိုးဖြစ်ရင်အားလုံးဝယ်ပါတယ်လို့နော်ကဲဒါလေးကတသိန်းပါဘာလို့လဲဟောကတသိန်းကိုပွဲ2000တတိလေး50 50ကိုင်နော်အာဒီကောင်လေးတီးရဲကွာနော်ရေချင်းရှိပါဈေးဘယ်လောက်လဲ50တီးပြီမယ်ဟမ်50တီးပြီမယ်ဗျငါတယောက်ဝေးတယ်တငယ်ချင်းအာသူကွာတယ်ဗျတတုံးမရမှာဟုတ်မြင်ရဟုတ်ကဲ့ပါဟမ်ဟုတ်အတိအကွာတယ်ဗျဟုတ်လားဟုတ်50ပေးမယ်လေအာဟုတ်လားကွာတယ်ဟုတ်ဆုံးဆုံးတော့ကြောက်ကတီးလို့ဗျရေချင်းရှိတယ်တရုံးပေါ့ကွာတရုံးတော့တရုံးကိုကျွန်တော်တို့ဘဘူးလိုင်းထုတ်လို့ရတယ်ဒီကောင်6တန်းနံပါတ်မှာ6ခွဲဒီပေးနာမှာခုံးပတ်လေးပါတယ်ငွေချင်းစီးပြီတော့ဟာမရဘူးဟမ်မရလို့ဗျနှစ်သိန်းပွဲ2000ထည့်ပေးမယ်ဘယ်ကကြောင့်ဘယ်တော့ပေးရဲတော့သူကလည်း7သိန်းပေးတာ7သိန်း Oh my god ရောဘာလဲဘယ်လောက်လဲဗျဒီတော့ပေးရဲဟုတ်လားနီနီပြနီနီပြပြောလားအဲ့ဒါရောင်းသေးတယ်မရှိရတာလားဒါကဘယ်ရမလဲဒီကောစီရနေရတော့ကြောင်ရဲတော့ချစ်ရတယ်ဒါပေမဲ့ပျက်စီးထွက်အားနေနေတာ
嗯，买哪里？现在我这五千五呢，一搞一堆。嗯。好的，可以多一点，都能吃得着。找不找他店米了呢？你帮你那个。要俺弄的没都能管。一种诺，一种。好米，结束呗。来，老子没洗过碗了，还没有光谁在背呢？来，谁看麦片嘛？要呢要嘛，谁叫嘛要嘛，还没有叫的呀？是俺端了几来人的话，要不啦？烤龙虾呗。西边啊，都是关了，谁关的？俺这老妈子罗贝罗慢慢骗来。你看不到了的哦。老板大爷，俺这你票你。都是你。啊？都是。对麦接的对麦。你要去。啊？你要。你对。啊？不老妈罗。生的。生的皮啥的？啊！最毛，这个可以立定，没米了嘞，那你皮给了，啊，年来啦，这样这样，看那边这样，我你皮给了，他叫龙子龙，好比可以，可以也是，闽南西人哦，玩的嘛，山东玩的，不是土的啊，快吃了没有喽？แต่เราไม่ไปอ่ะโซวาลุนอ๋อแต่ยุ่งมากเลยมันเลยอือยะยุ่งมากมันยากเลยว่าจะบริการฮ่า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 เลี้ยงได้เราสิว่าเลยฮะงานได้งานได้เลิกงานได้สิว่าเลยวะคุยตัวนั้นมิงลาวะช่วยในจีมิงลาวะงานได้สิว่าเลยลูกไม่เอากูต้องกูต้องมุ่งติดต่อคนไหนนะฮัลโหลยุ่งอะไรกูเข้าใจว่าเขมียาเจ้าว่ามาสิว่างั้นสิไม่เอาเลยวะแกไม่กล้าที่จะซื้อมาจะต้องเจ้าก็ไม่ยากเลยก็เสียมูลค่าเยอะแก่เลยแบบจะมางาโกยยาวไม่จริงหรอไอ้ฟองละจูงงาจะหรอจูงงาจะหรอมายาวไม่จริงหรอซีบีไม่ยากเลยประมาณเดียวซีบีไม่ยากกว่านี้ซีบีหรอเราไม่เอาไม่ยากไอ้ที่เราไม่รีบอาตะคันก็တော့เนเน่เนเน่หว่าบ่ชื่อจนาวะเนาะอภิญองนี่တော့ป่าแต่แม้อจောက်สีก้าวน่ะเลยเนาะกุ้ยจောက်มิงคลาบาลาบีลาได้ชื่อเนจีมะเนี่ยจောက်ว่าญ่าไว้มาซีลาဖြစ်တယ်ด้วยญ่าไว้มาပဲตีมาเนาะกุ้ยชื่อเนจีกูประมิงคลาบาหาเต็มไม่ซู้เนาะจောက်เลยอ่ะจูซาไปเลยตะไงเนี่ยจูซาไม่เอาแต่ฉันว่าเก่งมากหึกูย่าจินะเต็มยาเลยเสียวะอย่ากูเสียหมดเต็มไม่ป่วยกันကိုရည်မင်းကောင်းငါတိမ်းမဲကောင်းတယ်ဘာလို့လဲဆိုတော့ကိုပြန်ရောင်းစားလဲစိတ်ဝင်မနေရောင်းစားရမှာမန္တလေးစိတ်ခွက်ကတိတယ်တိုင်းပဲကိုတို့ရောင်းဖို့ပဲတိငါရောင်းဖို့တွေပါလို့မင်းလည်းကိုမန္တလေးမှာကိုတို့ဘွားပြတ်တယ်ပြတ်ပါဦးများမန္တလေးဆရာရေဘွားတိုင်းတယ်ငါတော့ထိုင်ပွဲငါတော့ထိုင်ပဲမင်းနည်းနည်းသွန်းလိုက်ရတာမင်းငါမေ့ယုံပါတယ်မင်းစွမ်းစားရှိတယ်လို့ပြောတယ်ဘူးစနေရတာနော်ကိုရည်မင်းနာမည်ထည့်ပေးလိုက်မယ်တော့ငါတိမ်းတော့စီးပြီပွဲငါတော့နဲ့ကိုရည်တော့ကြီးမင်္ဂလာပါအဲ့ဒါဘယ်လောက်လဲ80ပြောတာကျော်လေးကတော့လာတယ်ဒါမဲ့အပွင့်တော့မရဘူးလေနော်ဒီကောင်ကြတော့အစီကောင်းတော့ကောင်းတာပေါ့ကောင်းမချင်းလို့ဟုတ်တယ်ဟုတ်တယ်ကိုကြီးကောင်းမချင်းလို့ခေါင်းမီးဝင်ရတာပုံမှန်ကတော့ပုံမှန်စည်းသားမယ်တိတ်အာရုံမရှိဘူး၃ဒီဖြတ်ချပလိုက်တာအာရုံကဒါဘယ်လောက်လဲလား80စီးဟမ်80စီးအမိုက်လိုက်လာဒီပွဲသား80စီးမယ်တဲ့ไปไล่มาว่าอยู่3นิ้วย่อซีเบ้เลยมิ้งขอเราหมวนมิ้วไม่เอาไปไม่เอาหรอแล้วตรง4นิ้วฮะไอ้หลอเราไม่ลงได้เลยว่ะเมีย4นิ้วซีเบ้ไล่มิ้ง5นิ้วไม่เอาสู้4นิ้วซีเบ้ไล่ไม่เอาสู้เปลี่ยนละผีไล่หุบล่ะ5นิ้วตัวจะไม่ฮะ5นิ้วตัวจะไม่กู4นิ้วไล่มิ้งอ่ะมิ้งรู้อ่ะเว้ยบิโลนี่นี่มิ้งมิ้งอ่ะมาอยู่ฮะหรอมล่ะซีว้าไล่มิ้งอ่ะเปลี่ยนละผีไล่มิ้งอ่ะบิโลนี่นี่มิ้งอ่ะมาเว้ยมิ้งว้าไล่เนาะหุบล่ะวันนี้เราจะไม่ไปเลยนี่ได้ไม่ได้ไม่เอาเลยฮะ
啊不要没话叫我等一下摘的咱们离得没被离得摘下来我等一下我等一下时间了离得一下时间了我报了哎我等一下时间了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 套子不要了套子叫我摘的我等摘的咱们离得一下套来我不要了我不要了我西瓜我等一下皮来了我的人家阿丁是我来的阿丁啊你你不老了你你好不清楚你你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 这个叫多么你的话咱们不抓不住那些人叫个奥秘我们先到了我看你啊老贝了我先试一下啊这超人计划了没按批了啊困难对压力打理不到了不要这样好的这样好的了你你不拉皮吗等你半夜不啦？等你半夜不啦？等你半。马队。好比那。这三吧，一出三吧。哪里不溜啊？哪里？哪里不拉了？你你不拉皮吗？东西这是个样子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 吃对面啊哦这个是东南北他的哭哭你们那么北他的哭哪里啊那看着我去哪里那那是你的吗是的那这是老师吗那是老师吗都按那上阿祖心话来着哇，电脑我们拿着，不如骂歪两滴，不如骂歪两滴，哪里不老了？这个姐，啊，对没嘛呗？这个姐嘞，啊，把皮露露，谁皮大了？哎，阿丁你别在了。啊这边的这边的压力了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 
ာညစ်လာတယ်ပေပန်းတော့တဲ့တယ်ကိုကြီးပေပန်းဘာနာလေးချက်ပါသွားလို့နော်ကိုတို့မြင်လားမသိတော့ခုနပုံးကြိုက်တာကွာမင်းอ่ะဟမ်တစ်ဆဲကဘယ်လိုမိမလို့ငါတကယ်ရမင်းอ่ะဘယ်လိုကြည့်မလားဘယ်လိုဟမ်ဒီဘလောက်ပြောဟမ်ဒါကြောင့်မကြိုက်ဘူးအနာလေးချက်ပါသွားလို့တော့မပါလို့ရှိရင်တွေ့လာကိုရောတွေ့တယ်တော့မကြိုက်တော့ဒီဘက်ကပါတုံးလို့ရလဲဆိုတော့ဒီဘက်ကဘက်တတိလေးရရမှာတပြားရှစ်သိန်းစီဝါရရောက်30မမီဘူးဆက်ပြီးသားလို့ဟုတ်ပြီကျေးဇူးပဲစီရမှာတော့ကောင်မင်းကြောက်တတိလေးနောက်လည်းပြရဲစင်းမရောက်တော့ဘူးတကယ်ပြောတာစင်းမရောက်ပြရဲစင်းမီမင်းမနေဦးမရလဲစီဝါလိုက်တော့ဘာမှမလုပ်နဲ့ပြန်စီပြီးလားပုံမှန်ပဲပုံမှန်ပဲမင်းတောင်းမဲ့กว่าတော့ကွာမင်းကလည်းပြန်စီလားအာမရှိโอเคပါဆိုဟာဟာလေးပြေးကုန်ပြီဘယ်လိုလဲတော့ကြည့်ရအောင်ချစ်တိုင်းစီးပြီနော်ဘာလဲဘာလဲပြောရတယ်ဘာလဲပြီးမယ်ဆိုပြီးမယ်ဘာလဲဟိုကတော့တရားမာလိုက်တရားမာတာအောင်းပါလေနင်းနေပြခွေလာတယ်ကျောက်ကကျောက်ကလာတယ်နော်ဒါပေမဲ့ပန်းကြားလေးဖြစ်လာပါလားပါ42တော့50နှစ်တတမ5ကလေးခွဲဆိုင်ပါနော်50နှစ်ဆိုရင်ဒါကဒိုးဆန်လေးဥပါပပလေးပဲဒိုးတယ်လေးလည်းပါရနော်အောက်ဆန်ဥပါပပလေးပေါ့ဒါထပ်ပြီးမှအလဲကနေဖြတ်ထားတဲ့ဘောရှိတုံးတတမခွန်ရှိရှိရနော်ဒိုးတွေကတုံးတတမခွန်ရှိတယ်လက်စကခုနလက်စကဘယ်မှာဟိုပြန်စီးမလားဟေးကျွန်တော်ကြည့်မယ်လေမိုးခိုင်မင်္ဂလာပါမာကြီးမင်္ဂလာပါနော်150ပြေးတာ150စီမလား150စီမလားပုတ်လေကိုစီးပါစီးပြတ်တက်ပေးမယ်လေဘောပါအောင်ကျွန်တော်ပြောလို့ပဲကိုပွဲသားတယောက်ကလေကိုလက်ထဲမှာထွက်တဲ့ဇေယတည့်ရွယ်တော့ကိုပြမျက်လက်ထဲမှာထွက်တာလို့သူကရှောက်ပြောတာကိုကိုရဲကိုရတရားတဲ့ကနီးနီးပြောပါကျွန်တော်မြင်ရန်ကွာမှာဖွင့်ပေးရမလားအဲကျွန်တော်တဆယ်ရောက်ကြိုက်တာတိတ်ကြီးပဲတဆယ်ကက်ကလာဟမ်ဟာပပလေးမလို့ပါကွာလောက်ချက်မရှိဘူးတော့လာလာလေးကိုတိတ်ကြီးပိုင်းကြိုက်တယ်ဟောရှစ်တိုင်းကြိုက်တယ်ရှစ်တိုင်းဘယ်လောက်မှလဲကိုရဟောရောင်းကွာရနော်လက်စွပ်လည်းလုံးမရလို့လေနော်ဟာဗဘူးလေးပဲဖောက်ပြီးမှဒီတိုင်းလေးပဲဆွဲကျင်လို့လေနော်တန်းလေးနဲ့မိုက်တယ်ဗျာနော်ရှစ်သိန်းမရအောင်20နှစ်အောက်ကိုဘယ်လောက်မှစီးမလဲ30လောက်စီးမလား30လည်းမစီးဘူးတဲ့ကိုရနော်ကြောက်တာလဲကြောက်တာအရင်မကောင်းတော့ဒါပဲသူကပန်းပန်းလာသွားတော့အေးပန်းလေးတွေပေါ့လာရတော့ကြောက်လေးတွေကိုလေးလာပါဒါလေးလာဖို့ဆိုတာလေးလာတဲ့ကိုတွေဒါမို့လေးလာပါလို့တွေ့လားပပလေးပဲဒီမှာသူ့လေးဒါလေးကျွန်တော်ခု7သိန်း10လေးပြီးကလုံးဝမစီးဘူးနော်တရားခေါ်တဲ့ကိုကျောက်သားလေးမကျောက်သားလေးနည်းနည်းလိုလို့ပေါ့မလိုရင်တော့ဟိုယာကျောက်ဖြစ်တယ်เนาะဒီတေးတေးလေးကလည်းယာကျောက်ဖြစ်ပါတယ်เนาะလာတယ်ကိုယာနော်โอเค30အောက်ကိုမရဘူးလားဟုတ်โอเคကျေးဇူးပါနော်ဒါပြပေးရကျေးဇူးပါရှင်ကိုနော်